ကဲဒီနေ့ဆက်လက်ပြီးတော့မနေ့ကသင်ခန်းစာအဆက်လေးကိုဆက်ပြီးတော့ပြောပြပေးပါမယ်ကျွန်တော်တို့ list တွေကို order list သုံးလို့ရတယ်လို့ bullet list and order list အနေနဲ့လည်းပြလို့ရပါတယ်အဲ့တော့ဒီမှာကျွန်တော်တို့ and order list ကိုတော့ UL နဲ့ရေးရမှာဖြစ်ပါတယ် UL မှာလည်း type တွေရှိပါတယ် UL ကိုဘာမှမပြောထားဘူးဆိုလို့ရှိရင် UL ကဘယ်လိုပေါ်လဲကြည့်ရအောင် UL မှာဘာမှမပြောထားရင်ကျွန်တော်တို့ဒီအဝိုင်း solid အဝိုင်းလေးနဲ့ပြပါဖြစ်ပါတယ် bullet ကိုဒါဆို type ကို define လုပ်လိုက်လို့ရှိရင်တော့သူဘယ်လိုပြမှာလဲအဲ့ type ကိုကျွန်တော်တို့ကဒီမှာ square ပေးလိုက်ပါခုနေကြည့်အောင်ခုဆိုရင် square တုံးလေးတွေဖြစ်ပြီးတော့ပြောင်းသွားတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့နောက်တစ်မျိုးက disk အမျိုးအစားပါ DISC disk အဲ့တော့ disk ကတော့ကျွန်တော်တို့ original အတိုင်းပါပဲဘာမှမထည့်ထားတဲ့ default setting အတိုင်းဒီ solid အဝိုင်းလေးတွေကိုတွေ့ရမှာဖြစ်ပါတယ်နောက်ဆုံးတစ်ခုကတော့ cycle ဖြစ်ပါတယ် cycle မှာ follow ဖြစ်သွားပါလိမ့်မယ် solid မဟုတ်တော့ဘဲနဲ့အဝိုင်းလေးอ่ะနောက်ဒီ list တွေကိုပဲ list တစ်ခုရဲ့အောက်ထဲမှာ list တွေထပ်ထည့်လို့ရပါတယ်ဒီနည်းနဲ့ကျွန်တော်တို့ပြောချင်တဲ့အကြောင်းအရာမှာအကြောင်းအရာကွဲလေးတွေရှိလို့ရှိရင်ဖော်ပြနိုင်တာဖြစ်ပါတယ် order list ကို and order list ကိုရောပြီးတော့အသုံးပြုနိုင်ပါတယ်ဥပမာကျွန်တော်ကဒီ Apple ရဲ့အောက်ထဲမှာသူ့ထွက်တဲ့ data ကိုကျွန်တော်ထည့်ခြင်းနဲ့ဆိုတော့ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ order list လေးသုံးပြီးတော့ပြပါမယ်ဟော order list လေးသုံးပြီးတော့ပြပါမယ်type ကတော့ကျွန်တော်တို့ကြိုက်တဲ့ type နဲ့ပြပါဒီမှာကျွန်တော်1ကိုသုံးလိုက်ပါမယ်အဲ့ဒီမှာကျွန်တော်တို့က list တွေထည့်ရေးပါမယ်အဲ့တော့အခုတို့ရေးလိုက်ရင်ဘယ်လိုပေါ်လာမလဲကြည့်လိုက်အောင်အဲ့တော့ Apple ရဲ့အောက်မှာ and order list ရဲ့အောက်ထဲမှာ order list တွေထပ်ပြီးပေါ်လာတာကိုတွေ့ရမှာဖြစ်ပါတယ်ဒီနည်းနဲ့တစ်ခုတည်းမှာတစ်ခုငုံပြီးတော့ပြနိုင်ပါတယ်နောက် list တစ်ခုကတော့အဘိဓမ္မာဆန်ဆန်စကားလုံးတွေရဲ့အဓိပ္ပာယ်ကိုရှင်းပြတဲ့ဟာမျိုးအကြောင်းအရာတစ်ခုကိုရှင်းပြတဲ့နေရာမျိုးမှာအသုံးပြုပါတယ်အဲ့လိုအသုံးပြုဖို့အတွက်ဒီမူတည်စကားလုံးအဓိပ္ပာယ်ကိုဖော်ပြခြင်းတဲ့စကားလုံးကို TT နဲ့သုံးပြီးတော့ရှင်းလင်းချက်ကိုတော့ TT နဲ့အသုံးပြုပါတယ်နမူနာကြည့်အောင်ကောင်းနေအောင်မှာကျွန်တော်တို့ meaning လေးကိုရေးပါမယ် TT ကိုသုံးပြီးတော့မူရင်းစကားလုံးကိုရေးပါမယ်အဲ့ဒီထဲမှာ TT ကိုသုံးပြီးတော့ကျွန်တော်တို့ကအဓိပ္ပာယ်ကိုရေးပါဒီလိုနေရာမျိုးမှာအသုံးပြုပါတယ်
အခုလိုမြင်ရမှာဖြစ်ပါတယ်အဲ့တော့အပြည့်နဲ့စာအုပ်ဒီ software တွေမှာမြင်ရတဲ့အပြည့်နဲ့စာအုပ်ဒီ software တွေမှာမြင်ရတဲ့ပုံစံတိုင်းတွေ့ရမှာဖြစ်ပါတယ်အပြည့်နဲ့စာအုပ်တွေမှာမြင်ရတဲ့ပုံစံတိုင်းတွေ့ရမှာဖြစ်ပါတယ်အချို့နေရာတွေမှာတော့အတူကောက်စကားလုံးတွေကိုအသုံးပြုတဲ့နေရာလေးတွေရှိပါတယ်ဥပမာကျွန်တော်တို့က HTML ဆိုတဲ့စာလုံးလေးကိုအတူကောက်ရေးလိုက်ပါတယ်အဲ့တော့ HTML ဆိုတဲ့စကားလုံးလေးကိုထောက်ကြည့်လိုက်လို့ရှိရင်သူ့မှာကျွန်တော်တို့မူရင်းစကားလုံးအရှည်လေးကိုဖော်ပြစီခြင်းနဲ့ဆိုရင် abbreviation ကိုအသုံးပြုပါတယ် abbreviation ကိုအသုံးပြုဖို့အတွက် ABBR ကိုသုံးရမှာပါအဲ့တော့ abbreviation မှာပေါ်စေခြင်းနဲ့စာလုံးအပြည့်စုံကို title ထဲမှာရေးပေးရမှာဖြစ်ပါတယ်အဲ့တက်နှစ်ခုရဲ့ကြားတွေကိုအတူကောက်သုံးခြင်းနဲ့စာလုံးထည့်လိုက်လို့ရှိရင်အဲ့အတူကောက်စာလုံးကိုထောက်လိုက်တဲ့အချိန်မှာအခုလိုဒီ title လေးကိုမြင်ရမှာဖြစ်ပါတယ်စမ်းကြည့်အောင်အဲ့တော့ HTML လေးအောက်မှာဒီလိုပုံနေရဖြစ်ပြီးတော့ pointer နဲ့ထောက်လိုက်တာနဲ့အခုလိုမြင်ရမှာဖြစ်ပါတယ်ဒီနောက်တစ်ခုကကျွန်တော်တို့ HTML ထဲမှာ special character တွေကိုထည့်ပြီးတော့အသုံးပြုမယ်ဆိုလို့ရှိရင်ကုတ်ကလေးတွေရှိပါတယ်နမူနာအနေနဲ့ကျွန်တော်တင်ပြပေးပါမယ်အဲ့တော့ပထမဆုံးကျွန်တော်တို့ ampersand chef 169 semicolon ဒါလေးကဘာကိုဖော်ပြမှာလဲအဲ့ဒီမှာဆိုလို့ရှိရင်ဒီ add thinking ဒီ copyright thinking လေးကိုတွေ့ရမှာဖြစ်ပါတယ်ဒီမှာကျွန်တော်ကြောင်းဆင်းလိုက်ပါဦးမယ်အဲ့လိုပဲတခြား thinking တွေရှိပါတယ်ဥပမာဆိုလို့ရှိရင်ဒီမှာ ampersand chef 174 semicolon ဒါဆိုလို့ရှိရင်ခုလိုမျိုးတင်ကြတာလေးကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့အဲ့တင်ကြတာလေးတွေရဲ့ဇာတ်ကို online မှာရှိပါတယ်ကျွန်တော်တို့နမူနာစာမျက်နှာလေးပြပေးပါမယ်အဲ့တော့ html samples.asp ထဲမှာကျွန်တော်တို့သူ့ရဲ့ sample တွေအကုန်ပြထားပေးပါတယ်အဲ့ sample လေးတွေပေါ်စီခြင်းတဲ့ချိန်မှာဒီဘက်ကဒီကုတ်ကလေးတွေသုံးပေးရမှာဖြစ်ပါတယ်အဲ့တော့ဒီမှာတခြားဘာသာစကားတွေရဲ့ special character တွေလည်းတွေ့နိုင်ပါတယ်တင်ချာနဲ့ဆိုင်တဲ့အသုံးအနှုန်းလေးတွေဒီမှာအကုန်ရှိပါတယ်ဒီစာမျက်နှာတွေကနေပြီးတော့ရယူပြီးတော့အသုံးပြုနိုင်ပါတယ်ဒီနေ့သင်ခန်းစာကိုဒီလောက်နဲ့ပဲဖြတ်လိုက်ပါတော့မယ်အားလုံးကိုကျေးဇူးတင်ပါတယ်